ခုတ်ကူမျိုးမှာဆွန့်ပစ်ခံရတဲ့မိုကန်ဆာကလေးငယ်ကိုသက်ဆိုင်ရာကတိုင်မြင်ပြီးတင့်တော်တဲ့သူကိုမွေးစားခွင့်ပြုလိုက်ပါတယ်။ဦးမျက်နှာသတင်းပစ်ပို့ထားပါရရှင်။ပခုတ်ကူမျိုးအမှတ်3ရပ်ကွက်ကားငယ်ကွင်း3လမ်းမှာမွေးကင်းစာကလေးငယ်တယောက်ဖေဖော်ဝါရီလ5ရက်နေ့ကဆွန့်ပစ်ခံခဲ့ရတာပါ။အခုလိုအခြေအနေကြောင့်ရပ်ကွက်အုပ်ချုပ်ရေးမှူးကတဆင့်သက်ဆိုင်ရာကိုအကြောင်းကြားခဲ့ပါတယ်။ဒီနေ့ကျောင်းလိုက်ဆခွန်လိုက်လို့တော့ကျွန်တော်တို့ဖုံးစရာပါနော်။ဖုံးစတဲ့ခါမှာကားငယ်ကွင်း3လမ်းမှာကလေးရောက်ထားပါလေပေါ့ထားမှဆိုပြီးကျွန်တော်တော့ကြည့်တယ်တော့ကြည့်တော့ကလေးကအသက်ရှင်နေရတဲ့အနည်းလေးနဲ့ပဲသူထားတာအဲ့ဒါကိုကျွန်တော်တွေ့တယ်တွေ့တဲ့ခါမှာကျွန်တော်ကရုံးမရဲစကန်ကိုကျွန်တော်ဖုံးဆက်တယ်ဖုံးဆက်ပြီးတော့ကျွန်တော်ကအခုဆေးရုံမှာကျွန်တော်အခုအပ်ထားတယ်ဒီကလေးငယ်ကိုသက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးတာဝန်ရှိသူတွေလွတ်တော်ကိုယ်စားလှယ်တွေလူမှုဝန်ထမ်းတာဝန်ရှိသူတွေစုပေါင်းတိုင်ပင်ပြီးမွေးစားဆောင်ဆောင်ခွင့်တောင်းထားသူတွေကတင့်တော်သူကိုမွေးစားခွင့်ပြုလိုက်ပါတယ်။သူ့ကိုတွေ့ရက်ွက်အုပ်ချုပ်ရေးမှုနဲ့ဒီစိတ်ရုံမှာယောဂါတွေ၊ကျမတွေလည်းကောင်းတယ်ဆိုတော့မွေးစားခြင်းနဲ့သူက၄ယောက်လောက်ရှိပါတယ်။၄ယောက်လောက်ရှိတော့ကျမတို့မြို့နယ်စီမံခန့်ခွဲမှုကော်မတီနဲ့လွတ်တော်ကိုယ်စားလှယ်တွေနဲ့အစည်းအဝေးထိုင်ပြီးအိတ်ထဲရနေမှာသာသမီလည်းမရှိရဘူး။ပြီးကြတော့နောက်ကြောင်းလည်းရှင်းရမယ်ပေါ့နော်။ဒီအမွေစားအမွေခံမွေးစားမှာဖြစ်တဲ့အတွက်သာသမီမရှိမှအဆင်ပြေမှာဖြစ်တဲ့အတွက်အခုလက်ရှိပေးစားပေးလိုက်တဲ့လူကပေါ့နော်။ကျမတို့သာသမီလည်းမရှိဘူး။သာသမီလည်းနောက်ထပ်မရနိုင်တော့အတိုက်ရွယ်လည်းကြီးရတဲ့အတွက်ဒီဇနီးမှာအဲ့တော့သာသမီမရှိတဲ့အတွက်ဒီမြစ်ထောင်လည်းခွဲဝေပြီးတော့မယူရတဲ့အတွက်ဒီကလေးရဲ့ရှိရေးကအဆင်ပြေမယ်ထင်တဲ့အတွက်ကျမတို့အကောင်းဆုံး၄ယောက်ထဲကနေပြီးတော့ပေးလိုက်ခဲ့ပါပါ။ကလေးတငယ်ခွင့်ရင်းနဲ့အညီဆောင်ရှောက်မည်ဖြစ်ကြောင်းငွေစားသူကလည်းဂရုပေးခဲ့ပါတယ်ဒါအပြင်သက်ဆိုင်ရာကအခါအားလျော်စွာစစ်ဆေးခဲ့ရင်လည်းအစီအစေးခံနိုင်တယ်လို့ဆိုပါတယ်ငွေစားသူအနေနဲ့ကလေးအရွယ်ရောက်ချိန်မှာမိဘတွေပေါ်လာပြီးပြန်ခေါ်သွားမှာမျိုးကိုတော့စိုးရိမ်နေပါတယ်ရဏလေးတစ်ခုကောက်ရတယ်လို့ပါအတိုင်းမရှိဝမ်းသာတာပေါ့ကျွန်တော်တို့ကကွယ်တစ်ခုပေးပါလို့ကျွန်တော်တို့ပြုစုပြီးမှကျွန်တော်တို့အဲနှလုံးလေးတော့မဆွဲမထုတ်အောင်တော့ကွယ်ပေးပါလို့တော့ကျွန်မမိဘတွေကသူတို့ဒီကံမှာအသက်ရွယ်ရောက်ခါမှာလာတောင်းတာမျိုးဆိုရင်ကျွန်တော်အရင်ဆိုရင်လေကလေးငယ်ကိုအမွေစားအမွေခံပေးသူအနေနဲ့တရားဝင်ဖြစ်နိုင်မှုစာချုပ်စာရန်အပါအဝင်ဖွားစည်းအစတာတွေကိုတက်ဆိုင်ရာကဆက်လက်ကူညီသွားမှာဖြစ်ပြီးကလေးငယ်ရွယ်ရောက်ချိန်မှာပြန်လာခေါ်သူရှိခဲ့ရင်လည်းကလေးငယ်ဥပဒေအရတရားစွဲအရေးယူတဲ့အထိကူညီပေးသွားမယ်လို့ဆိုပါတယ်ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ